အားလုံးပဲမင်္ဂလာပါနော်အမနဲ့မတွေ့တာလည်းကြာပါပြီဒီကြားထဲမှာပေါ့နော်ဂျပန်စာကျောင်းသားတွေအတွက်ကိုကျောင်းအတန်းတန်းကျောင်းအားရှိတဲ့ဒီ45 day ပေါ့နော်အဲဒီကြားတွေအတွက်ဆံမွဲအောင်ထိပေါ့သူတို့အားဆိုင်ပြီးတော့သင်နေရတာတစ်ချက်ရဲ့နောက်တစ်ခုကအကိုကိုတိုင်းလည်းနေမကောင်းလို့ပေါ့နော်ဒီကြားထဲမှာစေုံတက်ပတ်ခွေရတာလည်းရှိရပေါ့နော်အဲ့တော့အခုပြန်ပြီးတော့မှတက်တာလာပြီပေါ့နော်ဒါကြောင့်မလို့တော်တော်လေးကြာသွားတယ်ပေါ့နော်ကြောင်းလိုက်အတွက်အဆိုင်နေရနဲ့ကိုယ်ကတိုင်းနေမကောင်းတာနဲ့ဆိုတော့တော်တော်ကြာသွားပါတယ်အဲ့တော့ online မှာနေပြီးတော့မှ Crown Training Center page ကို like လုပ်ထားတဲ့သူတွေအတွက်ကောနောက်ပြီးတော့အမြင်တမ်းပေါ့နော်ဒီဟို video file လေးတွေကိုအသုံးဝင်နေဆိုပြောရရေးတဲ့ကောအမြင်တင်ပေးနိုင်အောင်လို့ဆိုပြီးတော့ကြိုးစားပါမယ်ပေါ့နော်အရင်ကတော့တော်ချောက်ပြတ်သွားတာပေါ့နော်အခုတော့ပြန်ပြီးတော့လည်းနေကောင်းလာပြီဆိုတော့ကျွန်တော်တင်ပေးပါမယ်နော်အဲ့တော့ဒီနေ့ကကြာတော့ကွန်ပျူတာသင်တဲ့ကျောင်းသားတွေရဲ့ဂျပန်စာကျောင်းသားတွေရဲ့အခုများတာဆိုတော့ကျောင်းသားတွေဒီ Windows 10နေ Windows 11နေပေါ့နော်ကွန်ပျူတာမှာဂျပန်စာဘယ်လိုရိုက်မလဲဆိုတာသိချင်ကြတဲ့ဟာကြောင့်မလို့အဲ့ဒါလေးတင်ပြပါမယ်နော်အဲ့တော့မိမိရဲ့ဆက်ဒီ Windows 10ပဲဖြစ်ဖြစ် Windows 11ပဲဖြစ်ဖြစ်အတူတူပါပဲနော်အမဆက်ကတော့ဒါ Windows 11မှာအဲ့ဒါကြောင့်မလို့11ကိုအခြေခံပြီးတော့မှလုပ်ပြပေးပါမယ်ဒါပေမဲ့အတူတူပါပဲနော်သဘောတရားကအဲ့တော့လိုက်လို့ရပါတယ်နော်ဟုတ်ပြီဒါဆိုရင်ဂျပန်စာကီးဘုတ်ဘယ်လိုထည့်မလဲဆိုတော့ထည့်သွင်းမယ်နီးရဲ့နောက်တစ်ခါဂျပန်စာရိုက်ကြည့်မယ်ပေါ့နော်ဟုတ်ပြီဒါဆိုတော့ပထမဆုံးအနေနဲ့အမဆက်ထဲမှာရှိတဲ့စာလေးတွေပေါ့နော်ဘယ်နှမျိုးရှိလဲကီးဘုတ်ကလေးကြည့်ရအောင်ဒီဘက်ညာဘက်တောင်မှာ text file ညာဘက်တောင်မှာဆိုရှင်ရင်အခုဒီမှာ ENG ဆိုတော့ဒါအင်္ဂလိပ်စာဆိုပြီးတော့ပေါ်နေရပေါ့နော် US version နဲ့တစ်ချက်နှိပ်လိုက်မယ်အမဆက်ထဲမှာအင်္ဂလိပ်စာရှိမယ်မြန်မာစာရှိမယ်ဟုတ်ပြီနော်အဲ့တော့ဂျပန်စာကီးဘုတ်ကလေးထည့်ကြည့်ရအောင်နော်ဟုတ်ပြီဒါဆိုရင်10ငော11ငော like လုပ်လို့ရအောင် start button ထဲပဲသွားပါမယ်เนาะအဲ့တော့ start ကိုနှိပ်ပါမိမိဆက်မှာရှိပါတယ်เนาะ start ကိုနှိပ်မယ်ပြီးရင် setting ကိုနှိပ်ပါเนาะအဲ့ဒီနောက်ကမှတော့ဟိုဒီမှာ time နဲ့ language လေးเนาะကိုကဘာသာစကားထည့်ထားဖြစ်ကြမလို့ language အဲ့ဘာကိုနှိပ်မယ်ပြီးရင် language and region ဆိုတဲ့ဟာကိုဆက်နှိပ်ပါเนาะဟုတ်ပြီဒါဆိုရင်ခုနအမပြခဲ့ရเนาะ set ထဲမှာအင်္ဂလိပ်စာရှိရမြန်မာစာရှိရလို့ပြောရဲအဲ့တော့ထပ်ထည့်မယ်ဂျပန်စာကီးဘုတ်ထပ်ထည့်မယ်ဆိုတော့add လုပ်ရအောင်ပါဟုတ်ပြီကဲဒီမှာဂျပန်စာလို့အော်ဒီမှာ3ခုပဲရရသေးပေါ်လာပြီเนาะ Japanese ကိုရွေးမယ်ပြီးတော့ next ကိုနှိပ်မယ် install ဒါဆိုရင်အမဆက်တဲ့ကိုဂျပန်စာရောက်သွားပြီပေါ့ကဲဂျပန်စာရောက်သွားပြီနားလေးပြန်ပြီးတော့ check လုပ်ကြည့်ရအောင်เนาะဟောဝင်နေပါပြီเนาะအင်္ဂလိပ်စာမြန်မာစာအပြင်ဘာထပ်ရှိနေပြီလဲဆိုတော့ဂျပန်စာမှာရောက်နေပြီပေါ့ဟုတ်ပြီဒါဆိုရင်ဂျပန်စာရိုက်ကြည့်မယ်ဝတ်ထဲမှာရိုက်ပြမယ်เนาะဟုတ်ပြီကဲဒါဆိုတော့အမကเนาะဒီစာကိုနည်းနည်းဂျပန်စာရိုက်ပြမယ်เนาะခက်ကြီးကြီးလေးမြင်ရအောင်ဆွဲကြအောင်လို့ဒီ Microsoft Word ထဲမှာ page width နဲ့လုပ်ပြမယ်เนาะအကြီးမြင်ရအောင်ဟုတ်ပြီကဲဒါဆိုရင်အခုလောလောဆယ်အမရိုက်လို့ရှင်စာဒီပါပုံမဲဆိုရင်အင်္ဂလိပ်စာဖြစ်နေเนาะဟုတ်ပြီဒါဆိုဒါတစ်ချက်နှိပ်လိုက်မယ်အဲ့တော့မိမိကအင်္ဂလိပ်စာမြန်မာစာပြောင်းရင်လည်းမြန်မာနှိပ်လို့ရတယ်ဂျပန်စာပြောင်းရင်လည်းဂျပန်နှိပ်လို့ဒါပေမဲ့ကြားတယ်ပေါ့နော်အဲ့တော့ဘယ်လိုလုပ်မလဲဆိုရင်ဟောဒီအပေါ်မှာคีย์บอร์ด၄ယောက်ရဲ့ဘေးလေးမှာလေမိမိဆက်ရဲ့ shortcut ကလေးပေါ်ပါတယ်เนาะများသောအားဖြင့်ကတော့ window key နဲ့ space bar ဘာနဲ့အရှိလေးပေါ့နော်အဲ့ဒါလေးတွဲနေတာပါအဲ့တော့အမကတော့အဲ့ဒါနဲ့ပဲတွားတယ်ပေါ့နော်ဘာလို့ဆိုတော့တစ်ချက်ချင်းဒီလိုလာနှိပ်ရပြင်းတယ်ပေါ့နော်အဲ့တော့ window ရဲ့เนาะအတုံးလေးလေးတုံးကအဲ့ဒါ window key လေးเนาะအဲ့ဒါလေးနဲ့ space bar နဲ့တွဲနှိပ်လိုက်လို့ရှင်ဟောဒီ language တွေချိန်သွားပါလိမ့်မယ်เนาะဟုတ်ပြီဒါဆိုရင်အမပထမဆုံးကဂျပန်စာရွေးထားပါမယ်เนาะဂျပန်စာရွေးထားပြီဒါဆိုရင်အခုရိုက်လိုက်လို့ရှိရင်ဂျပန်စာပေါ်မလားဆိုရင်မပေါ်သေးဘူးเนาะဘာလို့လဲဆိုတော့ဒီမှာဂျပန်စာကီးဘုတ်ရဲ့ဘီနာလေးမှာလေ A လို့ပေါ်နေတယ်အဲ့ဒါဟာကအခုရိုက်မယ်ဆိုရင်ရိုမာကြီးပဲပေါ်လိမ့်မယ်ဟုတ်ပြီเนาะအဲ့တော့အခုဒီမှာအကဲပြင်းမြတ်အမရိုက်မယ်ဆိုရင် A ဟုတ်เนาะပြီးရင် E ရတယ်ဒါပေမဲ့ဘာပဲပေါ်လဲဆိုရင်ဒါအင်္ဂလိပ်စာစကားလုံးပေါ့နော်ရိုမာကြီးပဲပေါ်နေဟုတ်တယ်နော်အဲ့လိုကြီးဖြစ်နေအဲ့တော့ဒါဆိုရင်မဟုတ်ဘူးဂျပန်စာပေါ်ခြင်းလဲဆိုရင်အဲ့ဒီ A လေးတစ်ချက်ထပ်နှိပ်လိုက်ဒီမှာဆိုရင်ဂျပန်စာဖြစ်သွားတယ်နော်ဒါဆိုရင်အခုရိုက်လို့ရှင်ရပြီဟုတ်ပြီဒါဆိုရင်ဘယ်လိုရိုက်မလဲဂျပန်စာရိုမာကြီးနဲ့နော်ဒါအခုကဒါလေးဒီရိုမာကြီးနဲ့ရိုက်ရပါမယ်နော်အဲ့တော့အဆိုရင် A ပါနော်ဟုတ်ပြီကဲပြီးသွားရင် Enter လေးနှိပ်လိုက်ပါအဲ့ဒါဆိုရင်အဲ့အဆဲစကားလုံးဝင်သွားပြီနော် Space bar တစ်ချက်ပုံမယ် Eအင်ကိုနှိပ်တာပါနော် E ဆိုတာပြီးရင် enter ပုတ်တယ် space bar တစ်ချက်ချလိုက်တယ် U ကိုနှိပ်လိုက်တယ် U ဟုတ်တယ်နော် U ပြောရှင်ရင် enter နှိပ်လိုက်တယ် space bar တစ်ချက်ပုတ်လိုက်မယ်ပြီးရင် A A က E လေးနော် Roma ကြီးနဲ့အဲ့တော့ E တစ်ချက်နှိပ်လိုက်တယ် space bar ပုတ်တယ်ဟုတ်ပြီကဲနောက်က O ဟုတ်တယ်နော် enter နှိပ်ရတယ်ထပ်အောင်ဆင်းသွားမယ်ဟုတ်ပြီကဲဒါလည်းနည်းနည်းအကျဉ်း
အကြီးချဲ့ပြမယ်နော်ခဏလေးနော်အကြည့်ချလိုက်တယ်ကဲဒါဆိုရင်ကဟုတ်နော်ကပြီးသွားရင်ခိပြောခုဟောနော်ခဲကိုဟောဟုတ်တယ်နော်ဒီလိုကြီးပေါ်လာဟုတ်ပြီဒါဆိုရင်ဒီတစ်ခါကျတော့နော်ကျမတို့ကဥမာအာရိကတော့ရိုက်ချင်တယ်ဆိုပါစို့နော်အဲကွန်မန့်နဲ့ဒါအမှတော့ဖြစ်မိတာဟုတ်နော်အာရိကတော့ရိုက်ချင်တယ်အဲဆိုရင်နော်အာရိအဲ့လိုပဲရိုက်ရသေးတယ်နော်အောက်မှာဘာပါလဲဒီမှာဒါ mouse နဲ့တစ်ချက်ပြမယ်နော်အောက်မှာပါနေတွေ့လားအဲ့တော့ mouse နဲ့တစ်ချက်နှိပ်ပြီးသွားရင်လည်းရတယ်အကယ်၍များမနှိပ်ချင်ဘူးကွာအဲ့ဒါဆိုရင်လည်း keyboard ကလေးမှာလေမြားလေးလေးခုအပေါ်အောက်ဘယ်ညာဆိုရင်မြားလေးခုရှိပါတယ်နော် keyboard မှာအဲ့ဒီခဲကအပေါ်အောက်ပေါ့နော်အခုတော့အမှအောက်ကိုဆင်းပါဆိုကြအောင်မလို့အောက်ကိုဆင်းကြအောင်အာရီကတိုအာရီမာဆန်အာရီကတိုကိုဇိုင်းမတ်စတာဟုတ်တယ်နော်အဲ့တော့ကိုလိုချင်တဲ့ဆာလုံးပဲရလဲပေါ့နော်ဥမာအာရီကတိုဆိုပါဆိုအာရီကတိုကိုဇိုင်းမတ်စပေါ့ဟုတ်တယ်နော်အဲ့ဒါအာရီကတိုဂိုဇိုင်းမတ်ရွေးလိုက်တယ်ရွေးပြီးသားလို့ရှိရင်အန်တာပို့လိုက်တယ်ပြီးသွားပြီဟုတ်နော်အဲ့ဒါဂျပန်သားပဲဖြစ်သွားတော့ရိုက်ပြီးသွားပြီပုံစံကြည့်အောင်နော်ကေတောင်းကအမအရိုက်တယ်အာဟုတ်နော်အာပြီးသွားခုနကလည်းအဲ့လိုပဲနော်အာပြီးသွားတော့အမအောက်ကိုဆင်းကြည့်မယ်နော်မြားလေးဒီအောက်ဆင်းတဲ့မြားလေးနဲ့ကြည့်ဟိုဒါဆိုရင်ဘာဖြစ်သွားလဲကာတာကာနာရဲ့အာဖြစ်သွားပြီဟုတ်နော်အဲ့ကိုလိုချင်တယ်ဆိုလို့ရှိရင်အဲ့ဒါဘာလို့ရလဲအန်တာခောက်လိုက်ပြီးသွားပြီနော်ဒါမျိုးပေါ့နော်ကေအီရိုက်ကြည့်အောင်ကွာအီဟောတစ်ချက်ပဲနှိပ်ရတယ်ခဏခဏဟာနော်အောက်ကိုကန်ဟိုဆင်းတဲ့မြားလေးနဲ့ဆင်းနေလိုက်တယ်အားဖြစ်သွားပြီဟုတ်တယ်နော်အဲ့လိုသွားလို့ရတယ်နော်ဥကဲဒီမှာကိုလိုချင်တဲ့ဟာသွားတော့တည်နေပြီလေနော်အဲ့တော့ဒီမှာဆိုရင်ဥဟုတ်ပြီနော်ဒီလိုပေါ်လာပြီကဲနောက်တစ်ခုသွားကြအောင်ဒီတစ်ခါကျတော့အမမိုးရရအောင်အမေဟုတ်တယ်နော်အမေဟောဟိုမှာခန်းကြီးပေါ်နေတွေ့လားခန်းကြီးနဲ့ရေးချင်တယ်ဆိုပါဆိုခန်းကြီးဘာလို့ရုံမလဲရွေးပေါ့ဟုတ်တယ်နော်အမခန်းကြီးရွေးလိုက်ပြီပြီးရင်အန်တာခောက်လိုက်တယ်ဟုတ်ပြီနော်အဲ့ဒါဆိုရင်အာမေဖြစ်သွားတယ်ကဲအာမေကဟုတ်ပြီနော်ရွာတယ်ပေါ့ဖူရီမတ်စ်ဟုတ်ပြီနော်တဲဖောင်နဲ့ပြောင်းပြီးရိုက်ပြမယ်နော်အဲ့တော့ဖူတေအီမတ်စ်ကာလို့ရေးကြည့်ရအောင်ဖူအဲ့တော့ဖူတေအီမတ်စ်ကာဆိုရင်ဂွန်မန်နဲ့နော်ခဏလေးအလုံးစဲဟိုဘာနဲ့ရေးပြမယ်နော်ရိုမာကြီးနဲ့ပြီးတော့မှအမပြင်ဟိုင်းပြနော်ကဲအာမေကဖူတေဒီလိုရိုက်ရတာနော်ဟုတ်တယ်မလားနော်ဒါဆိုရင်ဂျပန်စာတိထားရဲ့ចောင်းသားလေးယူစားပြီးတော့အမပြရဲ့နော်အဲ့တော့အာမေကဖူတေimaska ဟုတ်ပြီနော်အမေကဖူတဲ imaska ဟုတ်တယ်နော်ဒီလိုရိုက်သွားတယ်ကဲဒါဆိုရင်အခုဒီမှာဟောဒီမှာနော်ရိုမာကြီးမှာ kk ss tt pp ဆိုပြီးတော့စာလုံးဘယ်နှလုံးပြောသွားတာလဲ kk ss tt pp ဟုတ်တယ်နော်အဲ့ဒီစာလုံး၄မျိုးပေါ့နော်ဒီစာလုံး၄မျိုးပါလို့ရှိရင်ဘာလုပ်လဲဆိုလို့ရှိရင်သူကနှလုံးဆင့်ပြီဆိုလို့ရှိရင်ဒီဆာလုံးเนี่ยส่องสู่တယ်လို့ဆိုပြောရနော်တလုံးချားပြီးနားပြီးတော့ဆိုတယ်တုံးမဟုတ်ส่องสู่တယ်တနည်းအားဖြင့်အဲ့ဒါပါလေကြီးဆိုင်ဆွတ်ဟုတ်တယ်နော်ဆွတ်အသေးလေးရေးတဲ့နေရာနော်အဲ့တော့နှလုံးဆင့်ပြီးတော့တွဲတဲ့နေရာဆိုရင်အမြင်နဲ့ဆွတ်အသေးလေးထည့်တယ်အခုဒီမှာဆိုရင်အမမတီတီနှလုံးပါနော်အဲ့နေရာလေးကဘာဖြစ်မလို့အဲ့ဆွတ်အသေးလေးဖြစ်မဲ့နေရာနော်ဟုတ်ပြီဒါဆိုပြန်ရိုက်ကြည့်ရအောင်ပြန်ချင်းလိုက်မယ်နော်ဒါလေးကတော့ keyboard ဟို mouse လေးနဲ့ချင်းပြရမယ်နော်အဲ့တော့အမဲခဏလေးနော်အရင်ဟိုဖြောက်ခရမှာကဲအဲ့တော့အမေရတယ်နော်ပြီးမှပြန်လုပ်လိုက်မယ်အဲ့တော့အမကဒါခန်းကြီးယူလိုက်ပြီးယူရအန်တာခောက်တယ်အမေကဟုတ်တယ်နော်ဖူတဲ့ပြောင်းသွားရတဲ့တခါလေးကြီးဆိုင်ဆွတ်ပဲဖြစ်သွားတာဘယ်နှခုလဲရွာရင်ခုနဘယ်လိုရိုက်သွားလဲဖူပြီးရင်တီတီဟုတ်တယ်နော်တီတီပြီးအပေါ်ကစာလုံးမယ်နော်ဒီမှာအပေါ်မှာပြတ်ထားတဲ့ suggestion နဲ့အတိုင်းပဲနော်အပြောဖူတဲ့ပြောင်းသွားရနော် e mas ka ဖူစချိုက်တယ်အန်တာခောက်တယ်ညနေနော်အဲ့တော့အမေကဖူတဲ့အီမတ်စကာဘာဖြစ်သွားလဲမိုးရွာနေလားဟုတ်အဲ့တော့ဂျီဆိုက်ဆွအသေးလေးရိုက်ချင်တယ်ဆိုရင်ဘယ်လိုရိုက်သွားညနေနော်အခုနကဒီလိုစာလုံးနှလုံးမရိုမာကြီးနဲ့နှစ်ဆင့်ရိုက်ပြီဆိုရှင်အာဂျီဆိုက်ဆွဖြစ်သွားပြီလေနော်အဲ့တော့ KK SSTTPP လေးပေါ့ဟုတ်တယ်နော်ဒါဆိုလက်ဖက်ရည်ဆိုင်ရိုက်ကြည့်ရအောင်နော်လက်ဖက်ရည်ဆိုင်ဆိုရင် kiss satan ဟုတ်တယ်နော် kiss satan ဆိုရင်ခဏလေးအမဝါနဲ့ပြန်ရိုက်ပြမယ်နော်ရိုမာကြီးနဲ့ k s aတန်ဟုတ်တယ်နော်အဲ့တော့ဟိုကေဂျမန်စာလေးရိုက်ကြည့်အောင်ဟုတ်နော်ခိစာတန်ဟုတ်နော်အောင်ပေါ့နော်ခိစာတန်အဲ့ဒါရဲ့ခန်းကြီးနေဖြစ်သွားခဏလေးနော်ပြန်ရပြမယ်ခိစာဟုတ်နော်ပြီးရင်တန်အောင်ပေါင်းရမယ်နော်အဲ့တော့ခိစာတန်လက်ဖက်ရည်ဆိုင်ဟုတ်နော်အဲ့လိုပြောင်းသွားပြီ
mien no a lo da di kanji nei bien no a lo kissatan so yo kwa baw lai bi lo yai lai bi le no kissatan ke mien me no a lo di ha ga aku pongsan di da di Romaji yai da ro mimi ka japan sa yai phu twa ko romaji ne yai ya ba le da mai romaji ne yai pi do a ne ko lo chin na salon yau pi so yin myauk de u so yin no di a pwa nya li ne ywe paw no pi bou da ba le ha li ne ywe yau pi so lo shin no ba li ne yau mae le so yin under li de chan nei lai under de chan nei pi lo naw da long that cha chin ne so yin space bar cha a lo so yin pi twa bi hou bi no a lo japan sa yai da a sin pi chaw mwe ja ba si no yai ya da le a sin pi ja ba si lo a cha ti chin na shin le page ma la mi lo ya ba le no jesus myai de ma le